ဖေးစပုတ်တရားစီရင်ခံဟယ်လိုအားလုံးပဲမင်္ဂလာပါကျွန်တော်တို့ဖယဲကြီးညီအကိုများအဖွဲ့ရဲ့ဇွန်ခရင် live ကနေတဖန်ပြန်လဲခင်မင်အဲ့လေတဖန်ပြန်လဲကြိုဆိုလိုက်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ပြောချင်တာကကျွန်တော်တို့ဖယဲကြီးအဖွဲ့ဟာမိတ်အွန်လိုင်းကိုတော်လှန်ပြီးအမှန်တရားဘက်ကနေရဲရဲရင်ရင်ယက်တီနေတဲ့အဖွဲ့အစည်းတစ်ခုဆိုတာအလုံးသိကြပါတယ်။အဲမကြဘူးရင်လဲကြားဘူးတဲ့သူတွေကိုမေ့ကြည့်ပေးကြပါနော်လို့အခုဇွန်ခရင်လိုက်လွင့်ရတဲ့အကြောင်းရင်းကကျွန်တော်တို့ရဲ့ဒေါ်လန်ရေးကြီးကိုအနောက်အရှက်ဖြစ်စေတဲ့နောက်နေစေတဲ့အကြောင်းရင်းတစ်ခုပေါ်ပေါက်လာတဲ့အတွက်ကြောင့်မိဘပြည်သူများ live စေးဝင်နေရင်းကနေအပြင်းပြေအရာပြေအားပေးလို့ရအောင်ဤပညာမကျွမ်းကျင်တဲ့ကြားကနေထုတ်လွင့်တင်ဆက်လိုက်ရခြင်းဖြစ်ပါတယ်။အဓိကအကြောင်းရင်းကတော့မိဘပြည်သူများအလုံးသိရှိပြီးသားပဲဖြစ်မှာပါ။ကျွန်တော်တို့ဖယဲကြီးအဖွဲ့ဝင်များဟာဘယ်သူဘက်ကမှမလိုက်ပဲအမှန်တရားဘက်ကပဲလိုက်ခဲ့ကြတယ်ဆိုတာကိုပေါ့။အခုလေကျွန်တော်တို့ဖယဲကြီးနဲ့ညီကိုများအဖွဲ့ကအာနွယ်သူဇရာတော်ဖုံဖုံရှိဖို့ဇရာသမားဦးကေနာထဘက်ကနေတဖက်သက်လိုက်ထုတ်လွင့်တာမျိုးမဖြစ်ရလေအောင်နေနာသူသမီးလေးများဘက်မှဝင်ရောက်ပြောဆိုပေးကြသူများကိုလည်းခါအားလျှော်စွာမိုက်ပိတ်ပြီးပြောခွင့်များပေးလျက်ဒီ Facebook Live တရားခွင်ကြီးကိုဖုတ်ပူမိတိုက်စီစဉ်လိုက်ရခြင်းဖြစ်ပါတယ်လို့အဲပထမဦးစွာကျွန်တော်တို့ဗတ်မလိုက်အမှန်တရားဗတ်တော်သားဖယဲကြီးအဖွဲ့ဝင်များနဲ့မိဘပြည်သူများကိုဥစွာမိတ်ဆက်ပါရစေခမညာဟုတ်ကဲ့ကိုဖယဲကြီးနံပါတ်1စာပြောပေးပါနော်။ဟုတ်ကဲ့ကျေးဇူးပါကိုဖယဲကြီးတုံကြရေကျုပ်ကအာနာရှင်စနစ်ကိုတော်လှန်ဖို့အတွက်ຫນွေဦးတော်လှန်ရင်ဘလာဘလာဘလာအမှန်တရားကိုမျက်နှိုးလို့ဘလာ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 အခုကိစ္စဖုံဖုံရှိဖို့ကြီးမရှိမလားဖြစ်နေလို့ကောက်ရိုးလေးတမင်းဖြစ်ပါစေတော့ရဲ့လို့ဘလာဘလာဘလာကြောင့်ဝင်ပါရခြင်းဖြစ်ပါလေအားလုံးကိုကျေးဇူးတင်ပါတယ်ဂျီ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 ဟယ်လိုဟယ်လိုဟုတ်ကဲ့အခုပြောနေတာဘယ်သူပါလဲ။အေးဖုံဖုံဖန်လားနိနာသူဖန်လား။ဟုတ်ကဲ့ကျွန်တော်နိနာသူဘက်ကပါ။ဂျလိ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 နဲ့လှုပ်ပြီ။အေးလိုက်မကောင်းဘူးလို့ဘာမှမကြရလို့နောက်မှဝင်ပြောနော်။ကွာ။ဖုံချလိုက်တဲ့အံ။မဟုတ်လိုင်းပိတ်လိုက်တဲ့အံ။ဂျီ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 တူတူတူ။အဲ။ဟယ်လိုဟယ်လိုကျွန်မဖုံဖုံအေးဘုံဘုံဘက်ကဝင်ပြောချင်တဲ့ပြည်သူတယောက်ပါ။အေးဟုတ်ကဲ့လိုင်းသိမ့်မကြရပေမဲ့ကျွန်တော်များဖယဲကြီးအဖွဲ့မှစ조사ပြီးနားထောင်ပေးနေပါတယ်ဆက်ပြောပါ။ဟုတ်ကဲ့ကျွန်မနာမည်ဒေါ်ရှူးကားပါ။တခါတလေဘာမဲညာမဲတရားမသိပဲလဲရှူဝါရှူဝါထတ်လို့တက်လို့ဒေါ်ရှူဝါလို့လဲခေါ်ကြပါတယ်။အခုဒီကိစ္စမှာလဲရှီဖုံဖုံဖုံအလကားနေရင်ကိုကြီးညိုနေလို့ပြက်ပြက်ကြီးညိုနေလို့ဖုံဖုံဘက်ကနေတပြားမှမရပဲမုတ်စားနေရင်တန်လန်းကနေဝင်ပြီးရှူဝါရှူဝါလုပ်ပေးတာပါလို့ပထမအောင်ဆုံးပေါ့နော်ကျမညနာသူဆိုတဲ့သူတွေကိုရင်ရင်ကြည်ကြည်လေးမေးချင်တာအဲ့ဒီကောင်မလေးကိုဖုံဖုံကဖြင်ချပြီးပြီလို့လားဖြင်လည်းမချရသေးပဲဘာကိစ္စညနာလာကြည့်ရဲ့လို့အော်နေကြတာလေတကတဲ့အဲ့တော့ကျမလုံးဝနားမလည်နိုင်ဘူးကျမလည်းမိန်းမတစ်ယောက်ပါဒါပေမဲ့ဖြင်ချမခံရသေးပဲနဲ့ညနာတယ်လို့အော်နေကြတာဟုတ်တော့အင်းကျမတကောင်းလုံးဖြူအောင်စဉ်းစားလဲကျမကညံရင်မမိပဲဖြစ်နေတာလားမသိပါဘူးဓာတ်နဲ့စကားမဆက်ဘုံဘုံတတ်တော်ရာကြောရှိပါစေနော်အေးဟုတ်ကဲ့အခုလို့မြမပြည့်တပြည့်လုံးရဲ့ပြည်သူများကိုစားပြုတဦးတည်းဝင်ရောက်ပြောကြားပေးသွားတယ်ဒေါ်ဝူရှူဝါအေးဒေါ်ရှူကားဟုတ်ကျွန်တော်များဗတ်မလိုက်ဖယဲကြီးစွန်ကြီးလောင်းအဖွဲ့မှကျေးဇူးအထူးတင်ရှိပါတယ်လို့ဟုတ်ကဲ့အခုဆက်လက်ပြီးကျွန်တော်များဂျာကာလ Facebook တရားခွင်တော်ကြီးမှဇွန်ခရင် live ကိုမိဘပြည်သူများသိရှိနိုင်ရန်အလို့မှာဆက်လက်ထုတ်လွှင့်တင်ပြနေပါပြီ။အခုချိန်ထိကျွန်တော်များရဲ့အလို့တမာတမတ်ကြတော့ဗတ်မလိုက်ဇွန်ခရင် live ကြီးကိုအဲမတရားအဆွတ်ဆွဲခံရပါတော့ရှီဖို့ဖုံဖုံရောဆွတ်ဆွဲသူတမိငယ်လေးများပါတက်ရောက်လာခြင်းမရှိသေးပါဘူး။ဒါကြောင့်မိမိတို့အမှန်တရားအတွက်ကျွန်တော်တို့ရဲ့တရားခွင်တော်ကြီးကိုရဲရဲဝုံဝုံတက်ရောက်လာပေးကြပါလို့ထပ်မံဖိတ်ခေါ်လိုပါတယ်နော်အဲကျွန်တော်တို့
Jodin zaddai thare mego mya go meye. Alla ba, amana ba, bioye, sao ni bare no. Sao din cha ra bo. Janoru ha, tola ye go, nao ne se re. Midi kaisa myo gum so. Ye ye wo wo, win yok pi shin jabu. Pwe si thara jau ba lo. Gu so ye, mi ba bidu mya, ti shi tha ja re daime. Bidu dan ko za bu. Do shu ga yi go rai na le. Timakan bu de de yue. Bong bong man le so le uwa de da wo kai swe yin. Mi ba di du miya bha ga ne. Ye ye won won twa so ni ra go. Twa ya ba re kam ya. Jui jui jui. Not that. Line line win la bi. Jui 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 jui. Hello hello. Chano. Ne na du amyo di mi bha ga. Win yao su ni bia di kam ya. Ni le ga ba du le. Pe ga le. Ne na du bha ga su ni jin ne so yin le. Le ya ang sao bi ba o na lu. Cha bia win bio yin. Mai bai ba me no. Janoro ga season dine tuan ni lu. Ko me ya me le yao ma. Win me bi ba no. Thu zi. Si fo bong bong. Yow di ji ne. Son life de win cha la ya. Paya ji son lang apwe win ta dai ne. Do shu ga ru. Bia bia da le. Pye gong ja li do yi. Bong bong chua la bi. Bong bong chua la bi. Ami ri de le mi me he. Thai na thai na. Oh bong bong pia. Ta na lai da pia. Ji nyu lai da pia. Ke ke. Bong bong go lao chi ga do ja. Tengok mo thai mi do ma gado ja ne li. Au sen mi do gado ja. Tu gado da le po ao. Kamara go chen lai oon he. Life chi ni ja re mi ba bidu di le. Khong au sen mi do gado ja no. Tu pung pung na. Ta goyo na goyo chi da bia. Ke. Alo sen dim chi lai so ja. O ga da o ga da o ga da. Kaya kem wasi ke. A cha ba re alo cha cha da mia. Mia mia mia. Yuro mu ja ba gung lo. Da du, da du. Ama ban ni ba yi shi pya. Ke ke, pung pung mi jen na shi yin pung pung lin lin mi ja ba. Di ma pya. A yin zong pung pung mi jen na ga. Tu ka do gung do ye. A day bai gu shim ya ba pya. Eh, tu ka do su ra. Mi swa pya ye gung do di re a ta ku bai gwe. Number di. Gung do za ga gu su do mu do mi swa pya re. Number ni. Neibandu, chua mien do mu do mien swa payaare. Dabi me, pung pung ga do, paya da do bwe khen yu thare da nga do su do, paya gong no di ne do ma nai ngong mu no. De ma paya, ma nai ngong di me mi lu, kwe lo do mu ba, pung pung paya. Pung pung ga da do wa alo ngu kwe lo bi da ba. Dabi me, nga ye ga do, tu lo ba li me kwe, di ja ye la, he he he. De ma paya. Tajau be, tapi doru alu, ngaji macam ya aw, bong bong payahku, atenne lebi kagwe re ni ne, di songkayen life tak yagun jigo, season laya cem pibare payahlu. Aje unzo, ne nado baga biora raga, bong bong payah, yang gonggo yau lagi re sudah hoba dala payah. Di tolan yeji ma, bong bong anda me yang jireli, bong bong u kena ta soye, mardi re tu masih buli. Tajau, sakasa, pung pung u, ngatunya ngatuk bidang warang tuk tada li. Dido, pung pung nga belu lebih kaji di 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 tuan naik madung kwe. Erisa, pung pung le, tuha jenne ni ya, tuha jenne durezi gu. Belu pyo ya mele suro. Si mana be mamami tuha ke ya da bo. Pare, si da shenso, paya ho gu kwe. Ma laik da paya, tak kamare paya. Tapi doru payaji apa ya bau ni? Miba yedu alungku kuzhab juga. Do sugar juga le. Sen payane tetap boleh bawa payah. Daru daru daru. Lepas lain aku guna apa ni? Jiji jiji jinnya tak guna ni. Cano, ni nado am yudmi baga. Wen suenui lu ya bilah kamyar. Suenui mesu ku lecama suenui bila no. Lolo se pembung payah. Kung do buang yar ni lu. Tidak geli ni bila nolu, mahu ye? Apa yang kaya bami no? Arahan, buzo tugu, kayu domu tak dom ya swa paya. Arahan, kili da ni jero ma, kesi domu dom ya swa paya. Arahan, segue ya ayah naib, magau mugu piu domu dom ya swa paya. Daru, daru, daru. Anak gak sok dem ya sih siapa? Eh, siapa dega? Siapa nak nak tabi?
နာနေ မနာ ဖဝါနေ နာတော်မူပါ အရှင်ဖျား အခု live မှာ ပြတ်နေတဲ့ အရှင်ဖျားရဲ့ လော်တကီးပုံကြီးက အရှင်ဖျားရဲ့ ကိုယ်ပိုင်ပစ္စည်း ဟုတ်ပါရဲ့ လား ဖျား အေး သင်္ခါရသဘောတရားရမေရာကိုမှကိုပိုင်တယ်လို့ပြောလို့မရတဲ့အတွက်အခုတကားကြီးမေးတဲ့မေးခွန်းကိုဘုံဘုံဖြေဖို့မလိုဘူးထင်ပါတယ်နော်ဟွန်းဝေးလေကြောင်ပတ်စောက်ပေါ်ဒါပေမဲ့ဘုံဘုံဟာသိပ္ပံခေရဲ့ဘုံကြီးတစ်ပါးဖြစ်တာကြောင့်လက်တွေ့ကြကြဖြေးပေးပါမယ်အခုတကားကြီးတို့ဇွန်ခရင်လိုက်ကြီးမှာပေါ်တဲ့ဘုံဘုံဘုံကိုကြည့်လိုက်ကြစမ်းသေးသေးညက်ညက်ကလေးမဟုတ်လားပြီးတော့ဘုံဘုံရဲ့အ
နာကိုအချိုးစားနေသူတို့ပြနေကြတဲ့အချိုးစားနေဘယ်လိုလုပ်ပြီးဖြစ်နိုင်ပါမလဲဟုတ်တယ်မလားကွဟဲ့ဟဲ့အလုံးမဟုတ်ရင်ဟုတ်တယ်မဟုတ်ရင်မဟုတ်ဘူးဖြေဖို့ဝိလေကြောင်ပတ်နေဘုံဘုံဤစကားကြောင့်အမန်တရားဘတ်တော်သားဖယဲကြီးစွန်းလောင်းတို့အဖွဲ့မှစွန်းစခရင်ပေါ်တွင်ပေါ်နေသောဘုံဘုံဤမျက်နှာတော်နှင့်အသာအေးကိုကြည့်လိုက်စိတ်ထဲမှဘုံဘုံဤဖွားဘတ်တော်အချိုးစားကိုစိတ်မှန်းနဲ့ခံမှန်းတွက်ချက်ဆုံးဖြတ်ရင်ဟုတ်နိုင်မဟုတ်နိုင်တွေးတော်ရင်ခေါင်းတညိမ့်ညိမ့်နဲ့ဖြစ်နေကြလေတော်သည်မိဘပြည်သူတရားလုံးကိုကိုစားပြုသည်ဆိုသောဖင်ခံရမှနစ်နာသူဟုသည့်အတွေ့အခေါ်ဆောက်တိန်ပြည်သူတို့ဦးဖြစ်သူတော်ရှုခါကြည့်မှမူစိတ်တွေရောကိုယ်တွေရောခြားတွေရောအားနေသူဖြစ်သည်ဖြစ်ဖယဲကြီးအဖွဲပြောသည်များကိုသာတန်ရောင်လိုက်ကခေါင်းကအပေါ်တက်လိုက်အောက်ဆင်းလိုက်အပေါ်တက်လိုက်အောက်ဆင်းလိုက်ခေါင်းဆက်ဆက်ဖြစ်ညှိနေလေတော့ဤကဲစဉ်းစားကြည့်ထားကြနော်ဘုံဘုံရေအိမ်ဝင်လိုက်အောင်မဲကွဘုံဘုံဤစကားကြောင့်အမှန်တရားမျက်နှူသောဖယဲကြီးအဖွဲသားများတညီတညာတဲ့တန်ပြန်ဖြည်လိုက်ကြသည်ကင်မူချီအဲမလို့တင်ပဖုံဖုံရှိဖို့ဖယားထွီထွီထွီ